တရုတ်နိုင်ငံကနိုင်ငံတကာအတိုင်းဝိုင်းကိုမြန်မာနိုင်ငံအတွက်တင်းတင်းလျောက်ပတ်စွာအဖြေရှာဖို့တင့်လျော်ကိုက်ညီခဲ့ပြင်ပပတ်ဝန်းကျင်တရဖန်တီးတင်ကြောင်းတရုတ်နိုင်ငံသားဝင်းကြီးဌာနပြောရေးဆိုခွင့်ရှိသူကဖေဖော်ဝါရီလ3ရက်နေ့မှာတိုက်တွန်းပြောကြားခဲ့ပါတယ်တရုတ်နိုင်ငံနိုင်ငံသားဝင်းကြီးဌာနပြောရေးဆိုခွင့်ရှိသူဝမ်ဝင်ပင်ကမြန်မာနိုင်ငံအခြေအနေနဲ့ပတ်သက်ပြီးသတ
ဖေဖော်ဝါရီလနှစ်ရက်နေ့ကဆွေးနွေးမှုများပြုလုပ်ခဲ့ကြောင်းတရုတ်နိုင်ငံအနေနဲ့ဆက်ဆက်တဲ့ဆွေးနွေးမှုများမှာအပြုသဘောဆောင်စွာနဲ့ပါဝင်ဆွေးနွေးခဲ့ကြောင်းသူကဆိုပါတယ် နိုင်ငံတကာအတိုင်းဝိုင်းအနေနဲ့မြန်မာနိုင်ငံအတွက်အခြေအနေများကိုတင်းတင်းလျောက်ပတ်စွာအပြေရှားရေးအတွက်တင့်လျော်ကိုက်နေတဲ့ပြင်ပပတ်ဝန်းကျင်တစ်ရပ်ကိုဖန်တီးတင်ပါကြောင်းလုံခြုံရေးကောင်စီကပြုမှုဆောင်ရွက်ချက်အားလုံးဟာမြန်မာနိုင်ငံရဲ့နိုင်ငံရေးနဲ့လူမှုအသိုက်အဝန်းတည်ငြိမ်ရေးငြိမ်းချမ်းစွာပြန်လည်တင့်မြတ်ရေးတင်းမာမှုပုံမှုမြင့်တက်ခြင်းနဲ့နောက်ထပ်အခြေအနေများပုံမှုရှုပ်
ဟုတ်လက်ခံခြင်းရှိနိုင်မယ်ဆိုတဲ့ဆက်ဆွဲချက်များအလုံးနဲ့အဲ့ဒီဆက်ဆွဲချက်များဟာမှန်ကန်မှုမရှိဘူးလို့ဝမ်ကညင်းဆိုခဲ့ပါတယ်။တရုတ်နိုင်ငံနိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဝမ်ဝမ်ပင်ကသက်ဆိုင်ရာပြောဆိုမှုတွေကမှန်ကန်မှုမရှိကြောင်းမြန်မာနိုင်ငံဟာတရုတ်နိုင်ငံရဲ့ချစ်ကြည်ရင်းနှီးတဲ့အိမ်နီးချင်းနိုင်ငံဖြစ်ကြောင်းမိမိတို့အနေနဲ့မြန်မာနိုင်ငံကိုသက်ဆိုင်ရာဗတ်ပေါင်းစုံကဖွဲ့စည်းပုံအခြေခံဥပဒေနဲ့ဥပဒေမူပေါင်းအတွင်းကကွဲလွဲမှုတွေကိုကောင်းမွန်သင့်လျော်စွာဖြေရှင်းမှုနိုင်ငံရေးနဲ့လူမှုအသိုက်အဝန်းတည်ငြိမ်အေးချမ်းအောင်ထိန်းသိမ်းကာကွယ်ချက်ကိုမျှော်လင့်ကြောင်းပြန်လည်ဖြေကြားခဲ့တယ်လို့သိရပါပါတယ်ရှင်။